ကျွန်တော်ကူရောက်ရှိနေတာကတော့ရန်ကုန်တိုင်းဒေသကြီးမြောက်ကလာပါမြို့နယ်မှာရှိတဲ့မာကျင်းတိစာစီမြတ်စွာဘုရားကြီးမှာပဲဖြစ်ပါတယ်ဒီနေ့မှာတော့မာကျင်းတိစာစီမြတ်စွာဘုရားကြီးရဲ့ဗရဏစီအရောကဘာသာသနာပြုဝရဏကုလရကိတာရဲ့60ခုနှစ်ပြည့်ဝိဇာတာမွေးနေ့မင်္ဂလာခန္ဓာကိုကျွန်တော်ပြုလုပ်သွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ပရိသတ်ကြီးကဆရာတော်ဘုရားကြီးကိုကူးလို့ရင်းနဲ့ကုသ
ကျွန်တော်ကဘာအငယ်နာမည်နဲ့ဘယ်အနေလာပြီးတော့တက်ပြတဲ့ဆိုတာလေးပြောပြပေးပါဦးကျွန်တော်ဦးသန်းမောင်ပါရခိုင်လေးဝတီအနုပညာဖွဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒါဆိုရင်ဦးအနေနဲ့ဒီပွဲမှာဘယ်လိုကိစ္စတွေကိုတောင်းဆိုဝင်နေရလဲဆိုတာသိချင်ပါတယ်ခင်ဗျာကျေးဇူးရှင်ဆရာတော်ကြီးဖျားရဲ့60ခုနှစ်မြောက်မွေးနေ့ပေါ့နော်အဲ့မွေးနေ့အတွက်ကိုကျွန်တော
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကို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 ကျွန်တော်တို့ရဲ့